နောက်တစ်နေ့ရောက်တော့လေ့ကျင့်ရေးခန်းမရဲ့အထူးကနေရာမှာလူတစ်ယောက်ထိုင်နေပါတယ်ဒီနေ့ဟာလက်ရွေးစင်အသင်းအတွက်လူရွေးချယ်ရေးအဖွဲ့ဝင်တွေလာရောက်ကြည့်ရှုပြီးအရေးချင်းရှိတဲ့လူသစ်တွေကိုရွေးချယ်မဲ့နေပါအသင်းပိုင်ရှင်တထေးကတော့ဒါဟာသူ့အတွက်အခွင့်အရေးပဲလို့သိနေတယ်အကယ်၍ဒီလူကသာသူ့အသင်းထဲကတယောက်ယောက်ကိုလက်ရွေးစင်အသင်းအတွက်ရွေးသွားခဲ့ရင်သူတို့အသင်းဟာတညာရင်းချင်းနာမည်ကြီးသွားမှာလေဒါပေမဲ့ရောက်လာတဲ့လူကတော့ကွင်းထဲကလူတွေကိုကြည့်ပြီးစိတ်ပြက်နေပုံရပါတယ်သူကမင်းညကသူ့ထက်မြန်ပြေးနိုင်တဲ့လူငယ်လေးဟာဒီပြည်နယ်အသင်းထဲကပဲလို့ထင်နေတာပါအဲ့ဒီအချိန်မှာနီးပြကသူ့အသင်းနဲ့အတူရောက်လာပါတယ်တထေးကနီးပြကိုမြင်ချင်းပဲထွက်သွားတော့မင်းတို့လိုအသုံးမကျတဲ့အရှုံးသမားအသင်းကိုငါဘယ်တော့မှထပ်မငားတော့ဘူးလို့နှိထုတ်ပါတော့တယ်သူစကားတောင်မဆုံးသေးခင်မှာပဲရောက်လာတဲ့လူရွေးချယ်ရေးအရာရှိကအနားကိုရှောက်သွားပြီးအထက်ကလူရိုင်းလေးကိုတွေ့သွားပါတယ်သူကအဲ့ဒီလူရိုင်းလေးကိုသဘောကျနေပေမဲ့တိုင်ဘက်အသင်းကလူတွေကတော့ဒီနီးပြရဲ့အသင်းကဘာကောင်မှမဟုတ်တဲ့လူတွေပါမင်းညကကျွန်တော်တို့ရဲ့အစားထိုးကစားသမားတွေတောင်သူတို့ကိုဖုံးတော့မမြင်ရအောင်ကြောတက်သွားတာလို့ကဲ့ရဲ့ကြပါတယ်အရာရှိကအဲ့ဒီစကားကိုလုံးဝမယုံပါဘူးဒါနဲ့တိုင်ဘက်တွေကတကယ်ပါမယုံရင်နောက်တစ်ပွဲထပ်ပြန်ခိုင်းကြည့်ပါလားလို့ဆိုပါတယ်နီးပြကလည်းမင်းညကသူ့လူအစွမ်းမပြနိုင်ခဲ့တာဖြစ်ကြောင်းနဲ့ဒီနေ့တော့သူ့အသင်းကတေချာပေါက်အားလုံးကိုအံ့ဩသွားစေရမယ်လို့တထေးကိုနောက်ထပ်အခွင့်အရေးတစ်ခုတောင်းဆိုပါတယ်အရာရှိကလည်းခေါင်းညိတ်သဘောတူလိုက်တာကြောင့်တထေးကချက်ချင်းပဲလက်ခံလိုက်ပါတယ်ဒီတစ်ခါမှာတော့အသင်းနှစ်သင်းဟာ3 ကီလိုမီတာအကွာဝေးကိုအတူတူရှင်ပြန်ရမှာပါပြန်ပွဲစားနဲ့လူရိုင်းလေးဟာအရင်တစ်ခါထက်ပုံမြန်တဲ့အချိန်နဲ့စပြေးပါတယ်ပြန်ဘက်ကတော့သူကအစကတည်းကအာကုန်သုံးနေတာလမ်းတစ်ဝက်တင်တူးထောက်သွားမှလို့ဆိုပေမဲ့နီးပြကတော့ဘာမှပြန်မပြောဘဲတီတီငိမ့်ငိမ့်ပဲနေပါတယ်တခြားလူတွေသာဆိုရင်အဲ့ဒီစကားကိုယုံမိမှဖြစ်ပေမဲ့ဒီလူတိုင်းကတော့3ရက်ဆက်တိုက်ပြေးနိုင်တဲ့သူပါဒါပေမဲ့မကြခင်မှာပဲသူဟာပြေးလန်းပေါ်ကတခြားပြိုင်ဘက်တွေရဲ့ကြောတက်ချင်းကိုခံလိုက်ရပြန်ပါတယ်သူဘာဖြစ်နေမှန်းမသိပဲအချိန်တွေကတဖြည်းဖြည်းနှေးကွေးလာပါတယ်ဒါကိုကြည့်နေတဲ့အရာရှိကလည်းဒါသူ့အချိန်အစစ်အမှန်မဟုတ်သေးဘူးဆိုတာရိပ်မိပေမဲ့ဘာကြောင့်လဲဆိုတာကိုတော့စဉ်းစားမရဖြစ်နေပါတယ်ဒါကိုမြင်တဲ့တထေးကဒေါသထွက်နေတယ်လို့နီးပြကလည်းစိုးရိမ်စိတ်တွေတိုးလာပါတယ်အချိန်တွေကုန်သွားပြီးတိုင်ဘက်အသင်းကနောက်ဆုံးတစ်ပတ်ကိုရောက်နေပါပြီလူတိုင်းလေးကတော့အဝေးကြီးမှာနောက်ကောက်ကျန်နေခဲ့ပြီးတော်တော်လေးရုန်းကန်နေရတာကိုမြင်တော့တခြားလူတွေကဝိုင်းရကြပါတယ်အဲ့ဒီအချိန်မှာပဲနီးပြကတခုခုမားနေတာကိုသတိထားမိသွားတယ်လူတိုင်းလေးဟာသူ့ခြေထောက်နဲ့သူခလုတ်တိုက်နေတာပါနီးပြချက်ချင်းပဲသဘောပေါက်သွားပါတယ်ဒီလူတိုင်းကအရင်ကအမြဲတမ်းခြေပလာနဲ့ပြေးခဲ့တာပဲအခုပြဿနာကဖက်နှက်ဖြစ်နေတာကိုသူသိသွားပါပြီနီးပြကဖက်နှက်တွေကိုအခုချက်ချင်းချွတ်လိုက်လို့အော်ပြောလိုက်ပါတယ်တိုင်ဘက်အတင်းကနောက်ဆုံးမီတာနှဲငယ်ပဲလိုပါတော့တယ်လူရိုင်းလေးကတော့ပတ်လန်းတွေအများကြီးကြံနေသေးတာပါဒါပေမဲ့ဖက်နှက်ချွတ်လို့ရပြီဆိုတာတီးလိုက်ရတဲ့အချိန်မှာသူဟာဖက်နှက်တွေကိုချက်ချင်းကန်ထုတ်ပစ်လိုက်ပါတယ်အဲ့ဒီနောက်မှာတော့သူဟာဆက်ကျိုးပြတ်သွားတဲ့တောတိုင်းမြင်းတစ်ကောင်လိုပြေးထွက်သွားပါတော့တယ်ရှေ့ကပြေးနေတဲ့လူတွေကိုကြည့်ပြီးသူကတောကောင်ငယ်လေးတွေကိုမြင်လိုက်ရတယ်လို့ပါပဲနောက်တစ်စက္ကန့်မှာတော့သူဟာသားကောင်ကိုလိုက်လံဖမ်းဆီးနေတဲ့ကြားတစ်ကောင်လားအချိန်ပြင်းပြင်းနဲ့လိုက်ပါတော့တယ်ဒီအချိန်မှာတော့လူတိုင်းဟာမှင်တက်သွားရပါတယ်ဘာလို့လဲဆိုတော့သူဟာပြေးနေတာမဟုတ်ပဲပြန်တန်းနေတယ်လို့ဖြစ်နေလို့ပါပဲ